နောက်ထပ်မိဂုံးနှစ်မိဂုံးနှစ်မြမထေရဝါဒအလိုအရာအများအခေါ်အချောက်ဘောပြားစတဲ့လိင်စိတ်ခံယူမှုကွဲပြားသူတွေဟာယဟန်ဘဝမြောက်နိုင်ဘူးလို့ဆိုကြပါတယ်ဒီကိစ္စအပေါ်မှာဖုံဖုံအနေနဲ့အမြင်တစ်ခုခုပေးကျင်တာမျိုးရှိရင်နှောင်းလူတွေအတွက်စံတစ်ခုအနေနဲ့သိနိုင်အောင်လို့ဖြေကြားပေးစီလိုပါတယ်များသောအားဖြင့်ယဟန်တော်များဟာလိင်စိတ်ခံယူမှုကွဲပြားသူတွေတရားဒူးရနိုင်သေးတယ်ဆိုတဲ့အချက်ကိုသာကန်ဆောင်ပြီးဒီမိကုန်းကိုစင်ဝေးရန်ရှောင်ဖြေဆူလေးရှိကြပါတယ်တပည့်တော်အမြင်ကတော့ယဟန်ဆိုတာကလူဒန်းစားတစ်ခုပါပဲဗုဒ္ဓတွေ့ရှိခဲ့တဲ့သဘောတရားကိုမျှဝေပေးတဲ့လူဒန်းစားတစ်ခုပေါ့ဒီကနေ့ခေတ်လိုဤပညာတွေသာရှိနေရင်ဗုဒ္ဓအတွက်တန်ခါမလိုဘူးလို့ထင်ပါတယ်ဒီတော့ဗုဒ္ဓအနေနဲ့လိင်စိတ်ခံယူမှုကွဲပြားသူတွေဟာယဟန်ဘဝမြောက်နိုင်ဘူးလို့ရှုမြင်ခဲ့မယ်ဆိုရင်သူ့မှာအကြောင်းအရာတစ်ခုခုတော့ရှိနိုင်ပါတယ်အဲ့ဒီအကြောင်းတရားကလည်းထေရဝါဒဝိနည်းအလိုအရာတော့ခွဲခြားဆက်ဆံမှုဆန်တဲ့အမြင်ဆိုးအလိုဆိုးနဲ့ဒီလိင်စိတ်ခံယူမှုကွဲပြားသူတွေဟာယမက်ကြီးတဲ့စသဖြင့်တတ်မှတ်ခြင်းဖြစ်နေပါတယ်ဒီကိစ္စအပေါ်ဖုံဖုံအမြင်ကိုသိလိုပါတယ်လူအဖွဲ့အစည်းကောင်းဖို့တရားတွေကိုဟောပြောနေတဲ့ဗုဒ္ဓကလိင်စိတ်ခံယူမှုကွဲပြားသူတွေအပေါ်ဘာကြောင့်ခွဲခြားဆက်ဆံပါမလဲပေါ့သူဟာသူခင်သူ့အခါမှာရှိနေတဲ့အမျိုးဆက်စနစ်ဖို့မှခွဲခြားမှုစတဲ့ finite မှုစနစ်အပေါ်ဆန့်ကျင်ခဲ့သူတယောက်ပဲမဟုတ်ပါလားပေါ့ဒါလည်းပြောတော့ပြောရာကြီးပဲပြောရာကြီးဖြစ်ပြန်လို့လည်းပဲဒီအချောက်တွေတို့ဆိုတဲ့သူတွေတို့ဟာကိုယ်ဟိတဲ့ကြောင့်တော့တွေ့ဘူးချက်ပါတွေ့ဘူးပါတွေ့ဘူးချက်လည်းတွေ့ဘူးပါပေါ့နော်ဟိုကတော့ထောက်ကြဘူးတာဆိုတော့ထောက်တယ်ပါတော့အချောက်တွေအချောက်တွေကိုအဓိကကိုယ်တွေ့ရသည်ရတွေ့ဘူးကြတာတွေ့ဘူးရတာပေါ့နော်တကယ်ဆိုတော့အဲ့ဒီအချောက်တွေပြောတာဆိုလည်းဒီအချောက်ဆိုတာတွေကတကယ်ကြတော့သူတို့ဖို့တို့ဖုန်းကြီးတွေကြတော့အချောက်ဆိုတာတော့ပါရှိရဖုန်းကြီးတွေတိပဲပုံရှိပါဘူးရနော်ခုခေတ်ဖုန်းကြီးတွေကတော့တတပါပါတိချက်တိနေပါပေါ့နော်အချောက်ဆိုတာတကယ်ကြတော့အဲဘိဝိရှာကိုပြောတာပါဗျာဘိဝိရှာဆိုတာဘိမအလျာပေါ့နော်ဘိမအရာလို့ပြောတော့နော်အဲ့ဒါကိုအဘိမအစ်တော့မဟုတ်ဘူးသူတို့စိတ်ကဘိမစိတ်ပေါက်နေတာဖြစ်တဲ့အတွက်မိမအရာပေါ့မိမအရာဆိုတာမိမအလောင်းဆိုတာလည်းနည်းနည်းသွားတူရအလောင်းနဲ့အရာနဲ့ပေါ့နော်ဖះတော့မိမရှာဆိုလို့ရှိရင်အဲ့လိုမိမရှာလို့ဖះလက်ထက်ကလည်းပြောခဲ့တဲ့စကားရှိဖို့မရဘူးပြဘယ်လိုပြောလို့ဆိုတော့သူ့ကိုလိမ္မာပြောင်းနေတယ်လို့ထင်တဲ့ပုံရှိတယ်ဘော်ရောကြားလေကနေပြီးကလာတခါတခါဆိုတော့မိမလေကြီးပြောင်းသွားတယ်လို့ရှိပြောတယ်တကယ်တော့လေကတော့ပြောင်းတာဟုတ်မှထင်ပါဘူးယောက်ျားလေကနေယောက်ျားလေပဲနေပြီးစိတ်ကနေပြီးတော့မိမစိဖြစ်သွားတော့မိမရှာဖြစ်သွားတာပေါ့နော်အဲတကယ်ကြတော့ရုပ်တို့ရဲ့ဝီနီးတဲ့ဒီမှာပါလာကြတော့အဲ့လိုရဲ့ယောက်ျားကနေပြီးတော့အဲမိမရှာဖြစ်သွားလို့မိမဧကာတွေပါတယ်လဲပေါ်ထွက်လာလို့လို့လို့ပေါ့နော်တော်ရယောက်ျားတွေပါတော့ယူသေးတယ်နဲ့အဲ့လိုတည်ရတယ်ပေါ့နော်အဲ့လိုမျိုးလို့ဆိုတော့တကယ်လို့အဲ့ဒါလည်းပဲတဲ့အဲတလားဖြင့်တလားတလားဖြင့်တလားသူကနေပြီးတော့မင်းယောက်ျားစိတ်ပေါက်မိမလှုပ်တဲ့သူကနေပြီးတော့ယောက်ျားရင်ကသူဖြစ်နေတယ်ဆိုရင်သူဘုန်းကြီးလှုပ်ပေးလို့ရတယ်ဟောတခါယောက်ျားနေပြီးတော့မိမရင်ကဖြစ်ပြီးဖြစ်နေတယ်ဆိုရင်လည်းပဲအဲသူတော့မိမတွေလျောက်တိုင်းပဲဘယ်ပေးလို့မရတော့ဘူးပေါ့အဲ့လိုအဲ့လေရင်ကကိုသူကကာလာနဲ့လည်းပြောတယ်လေထားရှိတယ်ကာလာနဲ့ဆိုတာတော့အဲသူတတန်းဆိုရောသူအဲသုံးလေးလလောက်မှာအဲမိမစိတ်မိမလိုဖြစ်နေအခါသုံးလေးလလောက်မှာယောက်ျားလိုဖြစ်နေဆိုတဲ့အနေထားမျိုးအပြောင်းလဲရှိတယ်လို့ပြောတယ်သူတကယ်လို့မှာယောက်ျားအင်တာလာရှိနေတယ်ဆိုတော့ယောက်ျားဖြစ်နေဆိုတော့သူ့ကိုတရားခံပေးလို့ရတယ်အမိမဖြစ်လဲပေါ့နော်အဲ့လိုမျိုးလို့တည်ရတယ်ဗျာနော်တကယ်လို့သူမိမဖြစ်သွားပြီဆိုတော့ရန်ခံပြီးမှမိမဖြစ်သွားရင်တော့ဘိက္ခုနေပဲသူဖြစ်တော့ပဲသူလူထွက်ရတာမဟုတ်ပါဘူးဘိက္ခုနေတဲ့တော့မပေါင်းနေတော့ပေါ့ဘိက္ခုနေအဲဟောရဖြစ်သွားပြီဆိုရင်တော့မိမရှာဖြစ်သွားပြီဆိုရင်တော့ယောက်ျားရှာတို့ကိုရန်ခံပေးလိုက်တယ်
ရကံပဲရောက်ချစ်ချတာဆိုတော့ယောက်ျားလည်းကားရရှိတယ်ပေါ့ယောက်ျားစိတ်လည်းရှိတယ်အဲ့ဒီအနေနဲ့တော့မိမိရှာဖြစ်သွားပြီဆိုရင်ဘိက္ခုနေနဲ့မပေါင်းတယ်တော့ဘိက္ခုနေနဲ့ပဲပေါင်းတော့သူလူတော့ဖြစ်သွားတယ်လို့တော့လည်းပဲမတတ်ပတ်ပါဘူးပြအဲ့လိုဆိုတော့လည်းဓာရီဖြစ်တာတွေတော့ဖြစ်ဒီလိုတွေဖြစ်ပါတယ်သူရှိနေတဲ့အတိုင်းအဲ့ဘိက္ခုနေပြတ်အောင်ဘိက္ခုတွေရှိပြီးသားဘိက္ခုတွေကိုပြတ်အောင်ရှိပြီလားဘိက္ခုတီတွေပြောက်အနေထားမျိုးသားတခါတည်းပေါ့ပေါ့ရောမလုတော့ဘူးရံအတွက်တကယ်လို့သူကမိမိရှာဖြစ်နေဘိက္ခုနေတာပေါ့ရောက်ချစ်ရှာဖြစ်နေဘိက္ခုတွေလည်းပဲပေါ့အဲ့လိုပေါ့နော်အဲဖြစ်နေတယ်ဆိုတော့လေအင်္ဂါကဖြစ်နေတယ်လို့ဘုံတို့သိကြပါတယ်တကယ်လို့ဖြစ်တာတော့ဟုတ်မထင်ပါဘူးဟောလို့ဆိုတော့ရှိတော့လေရှိတယ်လို့တော့သိရတယ်တချို့ကြတော့လေကဗုဒ္ဓရာကောယောက်ျားလေကလည်းသိပြပြတတ်တာမရှိဘူးဘိဗတ်လေကလည်းသိပြပြတတ်တာမရှိဘူးတခါတခါကျတော့လေယောက်ျားလေကရှုပ်ဝဲပြီးသွားတယ်လို့မျိုးဖြစ်ပြီးမိမလေကဗုဒ္ဓရာမျိုးလိုဖြစ်နေတယ်ဆိုတာမျိုးတော့ပြောတာကြားဘူးတယ်အဲဒီလိုတခါတခါကျတော့လေယောက်ျားသိပေါ့တဲ့ခါကျမိမလေကနေပြီးတော့ခါတယ်ပျောက်သွားတယ်လို့ဖြစ်သွားပြီးယောက်ျားလေကထင်ရှားလာတယ်ပေါ့နော်အဲ့လိုလဲကြောက်တယ်တကယ်တော့သူကတော့ဘာပါသူခေါ်ရလေးတောင်ပါဠိလိုလေးမေ့နေတယ်ကြာတော့ဥပဒေပြီလားဟုတ်ပါတော့အဲဥပဒေစရာရောကြာလဲဖြစ်တယ်တမိမလည်းဖြစ်တယ်ဆိုတာဥပဒေလို့ပြောတခုလို့ပြောတော့ပါဗျာတော့ဟုတ်ခေါ်တယ်နော်ဟာတခုပေါ်တွေ့လိမ်လို့လည်းပြောနိုင်တာပေါ့လိမ်တခုရှိတယ်ပေါ့ယောက်ျားလေးကထားတဲ့ချိန်ဘက်ယောက်ျားလေးပေါ်တယ်မိမလေးထားတဲ့ခါကျမှမိမလေးကပေါ်တယ်ဆိုပြီးတော့ပေါ့ဗျာအဲ့ဒါလည်းပဲအဲကျုပ်တို့ဖြင့်အဲ့လိုမျိုးရှိတယ်လို့ဆိုတာတိတ်ပြီးပြီးသားသားမကြောက်ဘူးအောင်ပြန်တော့အဲ့လိုမကြောက်ဘူးပဲအဲကြောက်ဘူးတယ်လို့လို့ဖြစ်တာလေးတခုတော့ရှိတယ်ကျုပ်တို့ရဲ့နောက်တော်ကြီးတယောက်သူလည်းပဲဆိုက်ကနေရတာအလုတ်ကမဖြစ်ဘူးအလုတ်ကမဖြစ်တော့နောက်သူ့ကိုအဲမိထားဝန်ထမ်းနေတဲ့လူတယောက်ကနေပြီးတော့အဲသူ့ကိုပြောမစင်တော့အဲသူ့ရဲ့တပည့်အဖြစ်နဲ့မိသားဌာနမှာလာလို့ဆိုပြီးတော့ခိုင်းတယ်တော်လာဟာမိသားဌာနဆိုလှုပ်ချင်တာပေါ့အစိုးရဝန်ထမ်းပေါ့နော်တော်ဘုန်းကြီးလူတွေပါမိမလည်းရှိပါတယ်တာတပိတွေလည်းရှိပါတယ်အဲ့လိုတဲ့သူအဲ့ဒီဆရာကြီးရဲ့တပည့်လှုပ်တဲ့အခါကျတော့ပြောစွန်းတော့အဲ့ဒီဝန်ထမ်းဆိုတာဘာမှသိလို့ရတာလည်းမဟုတ်တာဆိုတော့ဆက်ကနေရတာလို့ခက်ခဲတာမဟုတ်တော့ပြမနာမဟုတ်တော့သူလည်းအဲ့ဒါလှုပ်တာပေါ့လို့ရင်းနဲ့အဲ့ဒီဆရာကြီးနောက်ပဲလိုက်ပြီးအဲ့ဒီဆရာကြီးတွားတာလိုက်အဲ့ဆရာကြီးလောက်ရလောက်အဲ့အဲ့လိုပဲနေရတဲ့တော့အဲ့မှာပြောနေရတဲ့အဲ့ဆရာကြီးကသူ့ကြိုက်နေတာသူ့ကြိုက်နေတနေ့ကြတဲ့ခါကျတော့ညဘက်မှာအတူတူအိတ်ကြရတဲ့အဲ့ဆရာကြီးကနေပြီးတော့သူ့ကိုတခါတည်းအဖိုးမဆက်ဆံဖို့ရအတွက်တောင်းတယ်လို့ပြောတယ်သူ့ယောက်ျားတယောက်ဖြစ်နေဟိုသူကမိန်းမတယောက်ဖြစ်နေပူဇော်တယ်လို့မျိုးလို့ပူဇော်တဲ့ခါမှာတော့အဲ့သူစီမှာမိမရင်ကမပါဘူးလို့ဆိုတော့တိတ်တိတ်ကြကြမရှိဘူးဒါပေမဲ့ပါတယ်လို့လို့အချောက်ဆိုတဲ့ဟာတွေကတော့ညင်ကြီးပေါက်တယ်ပဲခံကြတာပါဗျာလက်သူတို့ကြိုက်တဲ့ယောက်ျားရဲ့လေကာကိုသူတို့ညင်ကြီးပေါက်ထဲမှာထည့်ခိုင်းတော့ညင်ငယ်ပေါက်ဆိုတဲ့ဟာမျိုးလို့မိမရင်ကတကယ်ရှိလို့လို့မဟုတ်ဘူးဒါပေမဲ့အဲ့သူကပြောတာကြတော့သူ့မှာအဲ့မိမရင်ကရှိနေတယ်လို့ဆိုတာမျိုးခက်ရှင်စေတိုက်ရိုက်တော့ဘိုးကိုပြောတာမဟုတ်ပဲတခြားသူတယောက်ကိုပြောတယ်လို့ဆိုတာဘိုးကကြားဘူးလေအဲ့ဒီလူလေအခုတော့ရှိတော့ဘူးရသေးသားပြီအဲ့လို့ဆိုဩသူ့ရဲ့ကိုတွေးအဖြစ်ပြက်ရဒီဥတော်ကြီးဆိုတဲ့ဟာကြီးအဖြစ်ဒီလိုပါလားလို့ဆိုတာမျိုးလို့လို့သိခဲ့တယ်လို့လို့လည်းပဲကျုပ်တော့ပြောဘူးတာမဟုတ်ဘူးသူပြပြောတယ်လို့ဆိုတဲ့အကြောင်းမျိုးကြားရတယ်သူလည်းကျုပ်တယ်လည်းပဲအရင်လိုညီကိုပါဗျာနှဝတော့ क्वे နေပါပြီဒါပေမဲ့လို့အရင်လောက်ယတိနေတဲ့ညီကိုပါအဲလိုဖြစ်ပဲလို့လည်းပဲအဲသူကတော့အဲ့ဒီဘိုက်ဆယ်ဟိုကျုပ်ကိုပြောတာဟာရှိပါဘူးဒါပေမဲ့ကျုပ်ကအဲ့တော့နည်းနည်းငယ်သေးတယ်အဲ့လိုပဲသူကအဲ့လိုပြောသွားတယ်အာအဲတွေးလေဆိုတာရှိတာပဲပေါ့ဒါပေမဲ့ဥပဒေကြီးဆိုတာရှိတာပဲပေါ့လေကံတစ်ခုရှိတယ်သူကမိမစိတ်ပါတယ်မိမလေကံပေါ့ယောက်ျားစိတ်ပေါက်တဲ့အခါလောက်ယောက်ျားလေကပေါ်လို့ဆိုတဲ့ဟာမျိုးအိန္ဒိယမှာဖြစ်အတော်များများရှိတယ်လို့ဆိုတဲ့ဟာမျိုးတောင်းဆက်ပြီးကြားရတယ်ကလေးလေးတယောက်မွေးလာတယ်ဆိုရင်ပဲအဲ့ဒီသူတွေကနေပြီးတော့အဲ့ဒီကလေးလေးရဲ့မွေးပြီးနောက်ပိုင်းဆိုလို့ရှိရင်အဲ့ဒီလူတွေရဲ့အဆုမက်ကကကြတာတဲ့အဲ့ဒီကလေးလေးကိုခလေးအောင်ထားပြီးတော့ခြားခြားလှည့်ပြီးကကြတာတဲ့
ကပြီးတော့သူတို့ကဒီတော့အဲ့ကလေးလေးကိုကြည့်ကြတာတကယ်လို့ပြအဲ့ကလေးလေးကသူတို့ထင်တယ်လို့ဦးတော်ပြီးလို့ဆိုတော့ပြီးတစ်ခုပါနိုင်တဲ့ဟိုရက်တစ်ခုပါနိုင်တဲ့လေတစ်ခုပါနိုင်တဲ့သူကလေးဖြစ်နေတာကိုအသေးချာသိသွားပြီလို့ဆိုရင်အဲ့ဒီကတဲ့အဖွဲရတဲ့ပြီးတော့အဲ့ကလေးလေးကိုတခါလဲကောက်ပပြီးတခါလာယူသွားရတာတယ်ဗျာအဲ့မိဘလည်းပဲအဲ့လေတစ်ခုပါတဲ့တာတမီလို့ဆိုရခကြသူတို့အဖွဲနဲ့ယူတာကိုပကတိုင်ဘူးလို့ဆိုတာမရှိဘူးလို့ဆိုတဲ့အကြောင်းကိုငငယ်တော့ကြားဘူးတယ်အဲ့ဒါလည်းဘလောက်ဟုတ်တယ်လဲဖို့ဘူးလဲအခုအိန္ဒိယတပိုက်တို့ပါတော့လဲကြီးပါတော့မတွေ့ဘူးဟောဗျာတော့ဘလို့ပဲအဲ့ပြောတာလဲကြားဘူးတယ်ဗျာတော့အဲ့တော့အူတော်ကြီးဆိုတာဘုရားလည်းပဲပြောတယ်အဲ့တွေ့လေနဲ့လေတစ်ခုပါတဲ့သူပေါ့ဗျာလေတစ်ခုလုံးထတယ်တော့လည်းမဟုတ်ဘူးတစ်ခုထနေတဲ့အချိန်မှာတစ်ခုမရှိသေးဘူးတစ်ခုရှိလာတဲ့အချိန်မှာနောက်တစ်ခုကဒီလိုထလာပြန်တယ်ဆိုရင်တော့အရင်ရှိနေပြီးသားဟာလည်းမရှိတော့ဘူးလို့အဲ့လိုမျိုးလို့ဦးတော်ကြီးတပါရှိတယ်ပေါ့အဲ့လိုဦးတော်ကြီးတပါရှိလို့ရှိရဲ့အဲယောက်ျားဦးတော်ကြီးဖြစ်တဲ့အချိန်မှာရန်ခံရတယ်ဘိဘဦးတော်ကြီးအဲ့ဒီကနေပြန်ဖြစ်သွားပြီလို့ဆိုရင်တော့အဲ့ဒီယဟန်ဖြစ်ကတော့ပြတ်မသွားဘူးသူယဟန်မှဖြစ်နေပဲပြတ်သွားတာဆိုတဲ့ခါကျယဟန်နေနဲ့တော့အတူတူမနေရတော့ဘူးလို့ဆိုတော့ပြောပါတယ်ဗျာအဲဝီနီးဆိုတာဟာတိုးတဲ့တူယဟန်တပါးနဲ့တပါးပฏิပက္ခမဖြစ်ဖက်နဲ့ညီညွတ်ဖို့အတွက်တရားမသိခင်အတွင်းထဲမှာပေါ့ဗျာတရားမသိခင်အတွင်းထဲမှာဆိုတော့ဘုန်းကြီးတွေကလည်းညီညွတ်နိုင်တဲ့အနေထားမရှိဘူးလေအဲ့လိုညီညွတ်နိုင်တဲ့အနေထားမရှိပေမဲ့လည်းသူတို့တော့ယဟန်ဖြစ်နေအဲကျင့်ကြဖို့ရံအတွက်ခွင့်ပြုထားတာ။ခွင့်ပြုထားတဲ့အခါကျတော့အဲ့လိုမျိုးလို့ဖြစ်ခဲ့လို့ရှိရင်တယောက်နဲ့တယောက်ကလည်းဟိုရဲမဖြစ်သေးဘူးလို့ဆိုလို့ရှိရင်တရားမရသေးဘူးလို့ဆိုလို့ရှိရင်ပฏิပက္ခလည်းဖြစ်ကြပါပဲဗျာလူချင်းလူဆိုတော့လေပฏิပက္ခဖြစ်ပြီလို့ဆိုလို့ရှိရင်အဲ့ဒီပฏิပက္ခဖြစ်တဲ့ဖြစ်တာမျိုးမဖြစ်ရလေအောင်အဲ့လိုကလူကတော့ယောက်ျားလေးကထင်ရှားနေသေးတော့ကသူယဟန်လုံးလိုက်တယ်။နောက်မိမလေးကထင်ရှားသွားပြီဆိုတော့သူ့တော့ယဟန်ဖြစ်တဲ့အတိမပပြူတော့ဘူး။ယဟန်မဖြစ်တဲ့ပဲသူဖြစ်ခွင့်ပေးတော့တယ်လို့ဒီလိုအဲ့လိုမျိုးလို့ပတ်ရဖို့ပါတယ်ဗျာတော့။အဲအဲ့လောက်ပဲဦးဟိတ်ထက်ကျော်ပြောတယ်လို့ဆိုတဲ့ဟာတော့လုံလောက်တဲ့အနေထားရှိမှာပါလို့သူပြောချင်တယ်ဗျာတော့။အဲဖိုးသိတဲ့လောက်ကတော့အကုန်လုံးပြောလိုက်တာပါပဲဒါပဲပေါ့တော့။နေချရလာဟုတ်ကဲ့ဗျာနှစ်ချက်တယ်ဗျာ